ကျမတို့ရှင်ကုံမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရေဘေးသင့်ပြည်သူများအတွက်လက်တွဲကူညီအေယာဝတီအစီအစဉ်ဖြင့်အေယာဝတီဘက်မှစက်သိန်း1000ပိုလှူဒါန်းတဲ့သတင်းဖြစ်ပါတယ်။ရေဘေးကြုံတွေ့ကြရတဲ့မြို့ငါမြို့မှာရေဘေးသင့်ပြည်သူများအတွက်လက်တွဲကူညီအေယာဝတီအစီအစဉ်ဖြင့်ငွေကျပ်သိန်း1000တန်ဖိုးရှိပစ္စည်းများကိုအေယာဝတီဘက်မှစက်တင်ဘာလ16ရက်ကလှူဒါန်းကြောင်းသိရပါတယ်။အေယာဝတီဘဏ်ရဲ့တာဝန်ရှိသူများနဲ့ဝန်ထမ်းများကတောင်ကုန်မြို့၊နေပြည်တော်၊တက္ကသိုလ်မြို့နဲ့ရမဲသိန်းမြို့နဲ့ကြောက်စံမြို့နဲ့များရှိရေဘေးသိန်းပြည်သူများလက်တလောအရေးပေါ်လိုအပ်တဲ့အစားအသောက်ရေခါကြောင့်များဆန်စီ၊ငွေသား၊ဆေးဝါး၊ရေတံ၊အဝတ်အထည်နဲ့အသုံးအဆောင်ပစ္စည်းများကိုတွားရောက်လှူဒါန်းခဲ့တယ်လို့သိရပါရဲ့ရှင်။